ီအချက်၃ချက်ကိုတည်ဝါရဆိုရင်အမူအကျင့်တိဆောက်တဲ့နေရာမှာအပြောင်းအလဲအများကြီးဖြစ်လာနိုင်ပါတယ်။ကိုအနေနဲ့2024မှာအပြောင်းအလဲလုပ်ချင်တယ်အမူအကျင့်တစ်ခုကိုဘယ်ကနေတိဆောက်မလဲမသိဘူး။တခါလေကြရင်တချို့အမူအကျင့်တွေကလှုပ်လိုက်ပြက်လိုက်ဖြစ်နေရင်ဒါဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲ။ဒီဗီဒီယိုလေးမှာကျွန်တော်မျှဝေပြောပါပါမယ်။အားလုံးမင်္ဂလာပါ။ကျွန်တော်ဖြိုးပိုင်ပါ။ကုမ္ပဏီနဲ့ Working Professional ရဲ့productivity နဲ့ profit ကိုတူတောင်ကုကြည့်မိတဲ့ business trainer course တစ်ယောက်ဖြစ်ပါတယ်။အမူအကျင့်တစ်ခုတည်ဆောက်ဖို့အတွက်ဆိုရင်ဒုတိယနာရီအရ66ရက်ကြာရလို့ပြောပါတယ်။ဒါကြောင့်မလို့အမူအကျင့်တစ်ခုဖြစ်ဖို့အတွက်ဆိုရင်66ရက်တော့အနည်းဆုံးစိတ်ရှိဖို့အရေးကြီးပါတယ်။အဲ့တော့အမူအကျင့်ဖန်တီးတဲ့အချိန်မှာနံပါတ်1 2 minute rule ဆိုတာရှိရပါတယ်။တကယ်လို့ကွာဂျင်သွားခြင်းနဲ့သူမနဲ့ထထခြင်းမှာကိုယ့်ရဲ့ဂျင်သွားဖို့အတွက်ဖက်နက်အရင်တင်းဖြစ်နေရမျိုးနံမိနစ်အတွင်းမှာအလွယ်တကူလုပ်လို့ရအောင်လှုပ်ထားဖို့လိုပါတယ်။တကယ်လို့ကစာဖတ်ချင်နေဆိုရင်အလွယ်တကူနံမိနစ်အတွင်းမှာစာဖတ်လို့ရအောင်။ဒါကတော့ Atomic Habit ဆိုတဲ့စာအုပ်ထဲမှာပါတဲ့ James Clear Share တဲ့အချက်တစ်ချက်ဖြစ်ပါတယ်။ကျွန်တော်အနေနဲ့လည်းပုံမှန်အသုံးပြုဖြစ်တဲ့အချက်တစ်ချက်ဖြစ်ပါတယ်။ဒုတိယအချက်တစ်ခုကတော့အမူအကျင့်ကောင်းတစ်ခုမရှိသေးခင်မှာအမူအကျင့်တွေအများကြီးတစ်ခါတည်းတိဆောက်တာမျိုးကျွန်တော်တို့မလုံးမိဖို့လိုပါတယ်။ဘာလို့လဲဆိုရင်ကျွန်တော်တို့မှာ foundation အရေးကြီးတယ်ပထမဆုံးအမူအကျင့်တစ်ခုကိုအရင်ဆုံးတည်ဆောက်နိုင်ဖို့အရေးကြီးတယ်အဲ့ဒါပြီးသွားမှတခြားအမူအကျင့်တွေနဲ့ချိတ်ဆက်ပြီးတွားလို့ရတယ်ဒါမျိုးတော့ကျွန်တော် behavior science မှာဆိုလို့ရှိရင်တော့လူတွေအမူအကျင့်တည်ဆောက်တဲ့အပိုင်းမှာဆိုရင်တော့ habit stacking လို့ခေါ်ပါတယ်ပထမဆုံးအမူအကျင့်တစ်ခုတည်ဆောက်လိုက်ပြီဒါကြီးက66ပြည့်သွားတယ်အဆင်ပြေသွားတယ်ဆိုရင်နောက်အမူအကျင့်တစ်ခုနဲ့ကျွန်တော်တို့ link လောက်တာမျိုးဥပမာဆိုရင်မိတ်ဆွေကမနေ့နိုးလာအချိန်မှာဟို channeling လုပ်တဲ့အမူအကျင့်တစ်ခုရှိရဆိုတော့အဲ့ဒါပြီးသွားလို့ရှင်နောက်အမူအကျင့်တစ်ခုကိုလှုပ်ဆောင်တာမျိုးဥပမာဆိုစာအုပ်ဖတ်တာမျိုးဒါမျိုးချိတ်ဆက်သွားလို့ရပါတယ်ဒါမျိုးတော့ habit stacking လို့ခေါ်ပါတယ်ဒီလို habit stacking လုပ်တဲ့အချိန်မှာတခါတဲ့အမူအကျင့်တွေအများကြီးတပြန်နေလို့ရင်ဘာပြဿနာဖြစ်တတ်လဲဆိုလို့ရှင်ကျွန်တော်တို့လုံးတော့လုပ်တယ်ဒီအမူအကျင့်တစ်ခုက3-5ရက်ပြတ်သွားတယ်ပြတ်သွားတဲ့အချိန်မှာဆိုရင်တိတ်ကနေပြန်စားရဖြစ်စင်ဒါကြောင့်မလို့ဒုတိယချက်ကတော့ habit stacking လို့ခေါ်တဲ့အမူအကျင့်တစ်ခုပြီးမှနောက်တစ်ခုလုပ်ပါတတိယချက်ကတော့ကျွန်တော် right expectation ထားဖို့လိုပါတယ်မန်ကန်နဲ့မျှော်မှန်းချက်ထားဖို့လိုပါတယ်ဒီခါလေးကျရင်ကျွန်တော်စာအုပ်ဖတ်မယ်တပတ်ကို9ရက်စလုံးဖတ်မှတရက်ပြတ်သွားပြီဆိုရင်ကိုအပြစ်တင်တတ်တဲ့စိတ်ကျွန်တော်ရှိတတ်ကြတယ်ဒီဥစ္စာကိုလည်းတည်တည်ထားဖို့လိုပါတယ်တကယ်လို့ကတပတ်ကိုခြားဖတ်ချင်တယ်ဆိုတော့တပတ်လုံးမဖတ်နိုင်တော့မှတပတ်မှကျွန်တော်၄ရက်လောက်ကျွန်တော်ဖတ်လို့ရတယ်ဆိုရင်ကိုအနေအထားတက်မှတ်ထားတဲ့ minimum target ပြည့်တဲ့အတွက်ကြောင့်မလို့ကိုအပြစ်မတင်ပါနဲ့ပြီးလို့ရှိရင်တစ်ခါနေပြန်ဆောက်ဖို့ပဲမစဉ်းစားပါနဲ့တစ်ခါလေကြောက်လို့ရှိရင်ကျွန်တော်က journaling ရေးတယ်စနေရက်ပြည့်သွားရင်နေ့ရက်၃ရက်ကမရေးဖြစ်တော့ဘူးဒါဆိုလို့ရှိရင်ကျွန်တော်တစ်ခါနေအမြဲတမ်းပြန်ဆောက်ခြင်းနဲ့စိတ်ဖြစ်တတ်တယ်အဲ့ဒီစိတ်ကိုလည်းကျွန်တော်တို့ဖယ်ရှားဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ကမှဒီ၃ရက်၄ရက်ပြတ်သွားတဲ့ကြောင့်တစ်ခါနေပြန်ဆောက်ရမလို့ဒီ၃ရက်၄ရက်ပြတ်သွားတဲ့ဟာဒီတင်ကန်းလာယူနောက်ခါကျဒီလိုမဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့စနေရက်နေ့မှာပြတ်သွားရင်ဂျန်နဲ့၃ရက်မလို့မိလိုက်တော့ခဏလောက်မိလိုက်ပြီးတော့ရှင်၁၄ရက်ကနေပြန်စားပါဒီဟာလေးကတော့ကျွန်တော်ငွေတော့ဆိုရင်ခဏခံစားရတဲ့ကိုယ်အပြစ်တင်ပြီးတဲ့အချက်ချက်ဖြစ်တဲ့အတွက်ကြောင့်ဒီဟာလေးကိုကြော်လောသွားနိုင်တယ်ဆိုလို့ရှင်ကျွန်တော်တို့အမူအကျင့်တိဆောက်ရေးဖြစ်စင်မှာအများကြီးပြောင်းလဲဖြစ်တော့မယ်လို့ဆိုပါတယ်အဲ့တော့ဒီဗီဒီယိုလို့ကြည့်နေတဲ့မိတ်ဆွေအနေနဲ့ရောကို့မှာတေချာလေးတတ်မှတ်ထားတဲ့အမူအကျင့်ကောင်းတွေရှိပြီလားရှိပြီဆိုရင် comment မှာ yes လို့ရေးပေးခဲ့ပါဒါမှမဟုတ်ဒီနေ့အစပြီးအပြောင်းလဲလုပ်တော့မယ်ဆိုရင် good လို့ရေးပေးခဲ့ပါတကယ်လို့ဒီဗီဒီယိုလေးကမိတ်ဆွေအတွက်တစ်စုံတစ်ရာအကျိုးရှိစေခဲ့မယ်ဆိုရင်တခြားမိတ်ဆွေတွေလည်းပြန်လည်မျှဝေပြီးပါအောင်အဆုံးထိကြည့်ရအောင်ကျေးဇူးတင်ပါတယ်မင်္ဂလာရှိတော်နေ့လေးဖြစ်ပါစေ